social cohesion ကိုအဓိကအဖြစ်တော့ဒီ society တစ်ခုမှာလူတဦးတစ်ယောက်ချင်းစီကတန်းတူညီမျှပါဝင်နိုင်မှုကိုပြောတယ်လို့အဓိကအဖြစ်တော့နားလည်တယ်အဓိကတော့ဒီ individual participation ကိုလူတိုင်းက respect ထားပြီးတော့ပါဝင်နိုင်မှုပေါ့နော်အဲ့လိုနားလည်ဥပမာရက်ရွာဒေသတွေမှာလုပ်တဲ့ event တွေ activity တွေမှာပါဝင်နိုင်မှုမှာစပြီးတော့ဒီရက်ရွာဒေသတွေရဲ့လိုအပ်တဲ့အရာတွေနဲ့ decision making တွေနဲ့ပတ်သက်ပြီးတော့ဆုံးဖြတ်နိုင်ခွင့်တွေမှာပါဝင်နိုင်မှုအထိပေါ့နော်အဲ့လိုမျိုးတွေမှာလူတိုင်းကတန်းတူညီတူပါဝင်နိုင်မှုကိုပြောတယ်လို့နားလည်ပေါ့နော်ဒီ society မှာဆိုလို့ရှိရင်များသောအားဖြင့်ပြောကြတယ်ဒီလို diverse ဖြစ်မှုကိုအခြေခံတဲ့ diverse ဖြစ်ဖို့အတွက်လိုအပ်တယ်လို့ပြောကြတယ်ပေါ့နော်ဒါပေမဲ့ဒီ social cohesion မှာကျတော့ဒီ diverse ဖြစ်ဖို့အတွက်ပဲမဟုတ်ဘဲနဲ့ဒီ diversity ကိုပါ respect ရှိဖို့အတွက်လိုအပ်တယ်လို့ social အဲ့လိုမျိုးရှိတော့မှဒီ social cohesion ဟို respect ရှိတဲ့ society ဖြစ်မယ်လို့နားလည်ပါတယ်လို့လူမှုသားဇာတာဖြစ်တယ်ဆိုတာကျတော့ကိုဒေတာမဟုတ်တဲ့နေရာတစ်ခုပေါ့တခြားနိုင်ငံဒါမှမဟုတ်လဲဂျာဒေတာတစ်ခုပေါ့ကိုနဲ့လိုပြောရမလဲလူမှုလိုပြောရမလဲဒီတိုင်းဖြတ်တန်းတဲ့ပုံစံမတူတဲ့ဒေတာတစ်ခုမှနေတဲ့အခါကျရင်သူတို့နဲ့လိုက်ရောညီတွေဖြစ်အောင်စူးစမ်းပြီးတော့နေတာမျိုးပေါ့နော်ကိုစီမှာတော့ဒလေထုံးစံတစ်ခုရှိရမယ်သူတို့စီမှာလည်းသူတို့ဒလေထုံးစံတွေလည်းရှိရပေါ့နော်ကိုလည်းမထိခိုက်သူတို့လည်းအဆင်ပြေမဲ့နီလန်ကိုသုံးတာမျိုးလို့ကျွန်တော်နားလည်တယ်တကယ်တော့ကျွန်တော်နားလည်လူမှုအသားအစာတက်ဖြစ်မှုဆိုတာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒီလက်ရှိအခြေအနေနဲ့ပြောရမယ်ဆိုရင်ဒီလိုလူအုပ်စုတစ်ခုနဲ့တစ်ခုအရန်ငကိုတွေကမတူညီမှုတွေရှိနေမတူညီရဲ့ယဉ်ကျေးမှုတွေရှိနေတယ်အရင်မကွဲပြားမြင်တော့အဲ့လိုမတူညီရဲ့လူအုပ်စုတွေကြားထဲကအဲ့လိုတဟဇာတာဖြစ်မှုဆိုတာသူတို့ကြားထဲမှာရှိတဲ့အချင်းချင်းနားလည်မှုတွေပြီးလို့ဆိုရင်နောက်ပြီးတော့ဥမာလူအုပ်စုတုံးစုနဲ့အုပ်စုကြားတွေကအဲ့လိုမျိုးယုံကြည်မှုတွေနောက်ပြီးတော့အဲ့လိုတစ်ဖက်နဲ့တစ်ဖက်ကိုပေါ့နော်အဲ့လိုဘယ်သူကဘယ်သူဆိုပြီးတော့အဲ့လိုခွဲခြားဆက်ဆံမှုမျိုးကင်းတဲ့ဟာမျိုးတွေအဲ့အချက်မျိုးနောက်ပြီးလို့ဆိုရင်နောက်ထပ်တစ်ခုကလည်းစီးပွားရေးအရာအဲ့လိုမျိုးတူညီရဲ့အခွင့်အလမ်းတွေရကြတာမျိုးတွေဘယ်အုပ်စုမှာပဲပတ်ပါပေါ့နော်အဲ့လိုမျိုးရှိကြတာကလူမှုတဟဇာတဖြစ်မှုရှိရလို့ကျွန်တော်ယူဆရတယ် Speed Matter ရဲ့ပရိသတ်တွေကရောအခုမေးခဲ့တဲ့မေးခွန်းတွေနဲ့ပတ်သက်ပြီးဘယ်လိုထင်ပါသလဲ